မင်္ဂလာနံနက်ခင်းပါရှင်။နေပြည်တော်ဘုန်းတော်ဗုဒ္ဓနဲ့ဇလပေရာညွှန်ကြားမှုစည်းထနာမှာ2020ပြည်နှစ်ဖေဖော်ဝါရီလ9ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့ဘုန်းတော်ဗုဒ္ဓသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်ဒေါက်တာရဲစီနေတဲ့အနေဆုံးပူဇော်များကတော့နေပြည်တော်နဲ့ရန်ကုန်မြို့တို့မှာ16ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်ဆီနဲ့မန္တလေးမြို့မှာ14ဒီဂရီစင်တီဂရိတ်59ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါသည်ဒီကနေ့မနေ့6နိုင်ခွဲအချိန်မိုးလုံသားဂျိုရူမှာဖန်ရံစစ်တဲ့ပုံရကပလီပီလဲပီနဲ့ဘင်္ဂလားပီလဲတို့မှာတိတ်နေငယ်မှာတိတ်တဲ့ဖြစ်ထိုးနေပါသည်မန္တလေးကပုံမှာကတော့မန္တလေးကမြောက်ပိုင်းဒေသတွေမှာတိတ်တဲ့ဖြစ်ထိုးနေပြီးကျန်ဒေသတွေမှာတိတ်နေငယ်ဖြစ်ထိုးနေတာကိုတွေ့ရပါသည်ဘင်္ဂလားပီလဲအချိန်ကတော့ကပလီပီလဲပီနဲ့မင်္ဂလာပီလဲအော်တို့မှာတိတ်နေငယ်မှာတိတ်တိတ်ဖြစ်ထိုးနေပါသည်မြမပီလဲပီမှာလိုင်းနေငယ်မှာတိတ်တိတ်ရှိပါမယ်လိုင်းမီမှာမြမကန်တဲ့ဆောင်းနဲ့ကန်လွန်ပီလဲပီတို့မှာလေးပေမှာရှိပေကန်ရှိနိုင်ပါသည်ဒီကနေ့ညနေအထိခမန်းစမကစ်စီပီနေနဲ့စကိုင်းတိုင်းဒေသကြီးထပ်ပိုက်တို့မှာနေရာကွက်စားမှုနေငယ်ရွာနိုင်ပြီရှမ်းပြည်နယ်စကိုင်းတိုင်းဒေသကြီးရောက်ပိုင်းဝေဒန်ဒေသကြီးချစ်ပြည်နယ်ရခိုင်ပြည်နယ်မူပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာတိတ်တိတ်တိတ်ဖြစ်တို့ကမန္တလေးတိုင်းဒေသကြီးနေပြည်တော်ကယားပြည်နယ်ကရင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာအများအပြားတာယာပါမယ်နေပြည်တော်နဲ့နေတဝိုင်းအတွက်ဒီကနေ့ညနေအထိခမန်းစမအများအပြားတာယာပြီးအမင်းဆုံးပူဇော်မှာ33ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါသည်ရန်ကုန်မြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေအထိခမန်းစမာလဲအများအပြားတာယာပြီးအမင်းဆုံးပူဇော်မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါသည်မန္တလေးမြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေအထိခမန်းစမာလဲအများအပြားတာယာပြီးအမင်းဆုံးပူဇော်မှာ31ဒီဂရီစင်တီဂရိတ်88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါသည်နောက်နေ့ရက်အတွက်ခမန်းစမာစကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကွက်စားမွန်းနေငယ်ရွာနိုင်ပါတယ်ခုတီပြခဲ့တာကတော့ဒီကနေ့မနေ့9နိုင်ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမှာစဉ်းစားကြပါစေရှင်